မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ18ရက်နေ့ရဲ့နေ့လည်ငင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျမကတော့မှုမှုပါရှင်။ဆွဲရကုန်းစခန်းတိုက်ပိုက်မှုမှာ120မမလက်နက်ကြီး2လက်နဲ့ Wi-Fi တနက်အပါအဝင်လက်နက်မျိုးစုံရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်ရှင်။တပည့်ရင်မြို့တွင်တိုက်ပွဲမှာစစ်ကောင်စီမိုင်းစစ်ဆင်ရေးအဓိကတာဝန်ရှိသူကိုဖမ်းဆီးလိုက်မိပါတယ်။တိုင်းနယ်ပြည်နယ်တချို့မှာလေပြင်းတိုက်ပြီးမိုးကြီးနိုင်ပါတယ်ရှင်။နောက်ဖက်ကမြို့နယ်မှာ60မမဘုံဒီကိုရန်ယူရန်ဖြုတ်ရာကနေပောက်ကွယ်မှုဖြစ်ပွားပြီးအမျိုးသား2ဦးသေဆုံးသွားပါတယ်ရှင်။ဒီသတင်းတွေနဲ့အတူဒီနေ့နေ့လယ်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကရင်အမျိုးသားအစည်းအရုံး KNU တက်မဟာ6နယ်မြေမြဝရီမြို့လုံကြုံရဲရအရေးပါတဲ့ဆွဲတော်ကုန်း26ကုပ်အမြတ်စခန်းကိုကရင်အမျိုးသားလူမျိုးရေးတက်မတော် KNN ဦးဆောင်တဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ရာ120မမလက်နက်ကြီးနဲ့စစ်တနက်ကြီးအပါအဝင်လက်နက်ခဲယမ်းများစွာရရှိခဲ့ကြောင်း KNU ဗဟိုကဒီကနေ့မှထုတ်ပြန်ထားပါတယ်ရှင်။စစ်ကောင်စီရဲ့မဆာခ606လက်အောက်ခံအမြောက်တပ်ဖွဲ့ပူရဲတာဝန်ယူထားတဲ့ဆွဲတော်ကုန်း26ကုပ်အမြောက်စခန်းကို KNN ပူပေါင်းတပ်ဖွဲ့တွေကအော်တိုဘာလ18ရက်နေ့မနက်9နာရီကသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ရှင်။ဒီတက်စကဟာထိုင်းမြန်မာနယ်စပ်မှာတည်ရှိပြီးနယ်မြေစိုးမိုးရေးနဲ့နယ်စပ်လုံခြုံရေးအတွက်ရည်ရွယ်တည်ဆောက်ထားတဲ့တက်စကတစ်ခုဖြစ်ပြီး၄ကီကောမြို့တစ်ကိုကျူးကျော်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့အချိန်ကနေစပြီးမြဝရီနဲ့ဖလူးဒေတာတချောင်းလက်နက်ကြီးများနဲ့ပစ်ခတ်ကာပြည်သူများအားအမဲတစေလူအခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတဲ့တက်စကန်လည်းဖြစ်ပါတယ်ဒီတက်စကန်ကိုတော်လန်ရေးပူပေါင်းတပ်ဖွဲ့တွေက9ရက်ကြာဝိုင်းရံပိတ်ဆို့ခဲ့ပြီးတဲ့နောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းလည်းဖြစ်ပါတယ်စကန်တိုက်ပိုက်စင်မှာစစ်တုပ်ပန်းများအပြင်120မမလက်နက်ကြီး2လက် Wi-Fi 1လက်နဲ့လက်နက်ငယ်များအပါအဝင်ခရဲအမြောက်အများကိုလည်းတင်စီရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်ရှင်။2003ခုနှစ်မှာစတင်ကထိုင်းမြန်မာနယ်စပ်တပ်စခန်းအဖြစ်စတင်တက်ဆွဲခဲ့ပြီးအရှိတောင်တိုင်းစစ်ဌာနချုပ်ရတခလက်အောက်ခံတပ်များမှတာဝန်ယူခဲ့တဲ့ဆွဲတော်ကုန်းစခန်းကိုစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်2021ခုနှစ်ကနေစပြီးတပ်မ22တပ်မ44နဲ့ကယူရန်တက်တွေပါလာရောက်တက်ဆွဲထားခဲ့တယ်လို့ KNU ကအတိပေးထားပါရဲ့ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဂျပန်ရေးမြို့တွင်ယမန်နေ့အောက်တိုဘာလ18ရက်နေ့နနက်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကမိုင်းစစ်ဆင်ရေးအဓိကတာဝန်ရှိသူကိုကာကွယ်ရေးတပ်ဖွဲ့တွေကဖမ်းမိထားပြီးတအူးတေဆုံခဲ့ပါရဲ့ရှင်စစ်ကောင်စီတပ်ဖွဲ့ကတက်ဆွဲထားတဲ့နေရာကနေပြည်ပကိုထွက်ခွာလာချိန်ပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခတ်ခဲ့ရာတိုက်ပွဲပြင်းထန်ခဲ့ခြင်းဖြစ်တယ်လို့ကာကွယ်ရေးရဲဘော်တူကပြောပါရယ်စစ်ကြောင်းထွက်လာတာလားပစ္စည်းတွေထွက်ရှာတာလားတော့မသိဘူးတိုက်ပွဲဖြစ်တော့ဒဏ်ရာတွေနဲ့ထပ်ပြေးသူကတည်တယ်မိထားတဲ့လူကတော့မိုင်းစစ်စင်ရေးမှာအရေးပါတဲ့သူတယောက်လို့ပြည်သူကာကွယ်ရေးရဲဘော်တူကပြောပါရယ်အင်အား20ခန့်ပါဝင်နေအဲ့ဒီစစ်ကြောင်းကပြန်လဲဆုတ်ခွာထွက်ပြေးခဲ့တယ်လို့လည်းဆိုပါရယ်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ညဘက်မှာစစ်ကောင်စီကလေကြောင်းကနေ2ကြိမ်ဘုံကျဲတိုက်ခိုက်သွားခဲ့သေးတယ်လို့လည်းသိရပါရယ်ဂျပန်ရင်းမြို့ကိုပြီးခဲ့တဲ့ off color 18ရက်နေ့မှာရွှေဘိုခရိုင်အမတ်1ကုတ်ကဲရေယုံကုတ်ကဲမှုအဖြစ်ပြည်သူကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တော့လဲစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ပြီးပြန်လဲထိန်းချုပ်ခဲ့ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်မှ18ဦးသေဆုံးပြီး10ဦးဒဏ်ရာရရှိကာနန်းစီဒီယံငွေနန်း40ဦးအချုပ်သား20ဦးပြည်သူ82ဦးကိုကယ်နိုင်ခဲ့ကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမတ်1စစ်သေးတာက off color 20ရက်နေ့မှာသတင်းထုတ်ပြန်ထားပါရရှင်ဆက်လက်ပြီးကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ပြင်တွေမှာဖြစ်ပေါ်နိုင်တဲ့လေပြင်းနဲ့ရဝင်းအခြေအနေတွေကြောင့်တိုင်းနယ်ပြည်နယ်တချို့မှာမိုးကြီးတာနဲ့လေပြင်းတိုက်တာတွေဖြစ်နိုင်တယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလဗီယာညွှန်ကြားမှုဦးစီးဌာနကအော်တိုဘာလ18ရက်နေ့ညပိုင်းမှာမိုးလေဝသအထူးသတင်းအဖြစ်နဲ့ထုတ်ပြန်ထားပါရရှင်အော်တိုဘာလ19ရက်နေ့ကနေ24ရက်နေ့အတွင်းရန်ကုန်ပဲခူးရယာဝတီတနင်္သာရီတိုင်းနဲ့ရခိုင်မွန်ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်မိုးထစ်ချုံရွာပြီးဒေသလိုက်မိုးကြီးတာနေရာကွက်ပြီးမိုးကြီးတာနဲ့လေပြင်းတိုက်တာတွေဖြစ်လာနိုင်တယ်လို့လည်းဆိုပါရယ်မိုးသည်ထက်စွာရွာတာနဲ့အတူမိုးချိုးပစ်တာမိုးသီးကြွေတာရုတ်တရက်ရေကြီးတာနဲ့မြေပြိုတာတွေလည်းဖြစ်လာနိုင်တာကြောင့်ကြိုတင်သတိပြုရှောင်ရှားနိုင်ကြဖို့သတိပေးလိုက်တယ်လို့မိုးစလကပြောထားပါရယ်ရှင်မိုးလေဝသစောက်ကြည့်သူဦးဝေးနိုင်ကလည်းအော်တိုဘာလ19ရက်နေ့နဲ့20ဝန်းကျင်မှာတနင်္သာရီတိုင်းမြိတ်မြို့အနီးမှာလေပွေလိုင်းဆဖြစ်လာနိုင်ပြီးအော်တိုဘာလ22ရက်နေ့မနက်ပိုင်းမှာဘင်္ဂလားပင်လယ်အော်အရှေ့ပိုင်းမှာ
ဆိုင်ကလုံးမုံတိုင်းဖြစ်နိုင်ခြေကို60ရာခိုင်နှုန်းအထိရှိကြောင်းသူရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါတယ်ရှင်။ နောက်ဆုံးသတင်းဒီပုတ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းနှစ်ဖက်ကမြို့နယ်နှံ့အွမ်အုပ်စုပန်ခါကျေးရွာမှာအမျိုးသားနှစ်ဦး60မမဘုံဒီတလုံးကိုယူလာပြီးဖြုတ်ရာကနေပောက်ကွဲမှုဖြစ်ပွားပြီးနှစ်ဦးသေဆုံးသွားကြောင်းတီအန်အန်နေထံကသိရပါတယ်။ပြီးခဲ့တဲ့အော်တိုဘာလ15ရက်နေ့ကတိုက်ပွဲအတွင်းမပောက်ကွဲသေးတဲ့60မမဘုံဒီတလုံးအတွင်းမှာရှိတဲ့ရဲမှုတွေကိုထုတ်ယူရန်ကြိုးပမ်းရာပောက
60 ဒုဖြစ်ကြောင်းသိရပါတယ်။ပြီးခဲ့တဲ့မှန်လ21ရက်နေ့ကလည်းနှမ်းဖက်ကမှာအမျိုးသားတဦးကမပေါက်ကွဲသေးတဲ့လက်နက်ကြီးတစ်လုံးကိုယူဆော့မိရာကနေပေါက်ကွဲမှုဖြစ်ပွားပြီးတေဆုံးခဲ့ပါသေးတယ်။ဒါ့အပြင်မေလ23ရက်နေ့မှာမပေါက်ကွဲသေးတဲ့မိုင်းကိုကလေးတွေယူဆော့မိရာကနေပေါက်ကွဲမှုဖြစ်ပွားပြီးတဦးတေဆုံးပြီး၄ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်တွင်ကြန့်ရှိနေတဲ့စစ်လက်နက်ပစ္စည်းတွေကိုကင်ဆောင်စော့ကစားခြင်းမပြုကြရန်နဲ့တွေ့ရှိပါကသက်ဆိုင်ရာတပ်ဖွဲ့တွေထံကိုအကြောင်းကြားကြရန်တော်လန်ရေးတပ်ဖွဲ့တွေကအသိပေးထုတ်ပြန်မှုတွေလည်းရှိပါရဲ့ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။နိုင်ငံတော်ကိုသူစစ်ချမည်